ရေထွက်ကုန်လုပ်ငန်းကဏ္ဍရဲ့လက်ရှိထုတ်လုပ်မှုနဲ့ပြည်တွင်းစားသုံးမှုအခြေအနေတွေရေလုပ်ငန်းကဏ္ဍရဲ့လုံသားစည်းကွက်အနေအထားတွေနဲ့ရေထွက်ကုန်လုပ်ငန်းကဏ္ဍအနေနဲ့စီးပွားရေးအရာရောကျန်းမာရေးအရာပါမျှတမှုရှိအောင်ဘာတွေလှုပ်ဆောင်နေကြသလဲဆိုတာကိုသိရဖို့အတွက်မြန်မာနိုင်ငံငါးလုပ်ငန်းရှင်အဖွဲ့ချုပ်ဒုတိယဥက္ကဋ္ဌဒေါက်တာမြင့်စိန်ကိုကျွန်တော်တို့ရဲ့ဆက်သွယ်မေးမြန်းသွားမှာပါ။ဆရာမင်္ဂလာပါရှင်။မင်္ဂလာပါ။ဟုတ်ကဲ့ပါရှင်ဆရာ။ကျွန်မအရင်ဦးဆုံးသိချင်တာဆရာလက်ရှိကဒါ COVID-19 ဖြစ်နေတဲ့ကာလပေါ့ဆရာ။ဒီကာလရဲ့လက်ရှိဒီရေထွက်ကုန်ရဲ့ထုတ်လုပ်မှုအခြေအနေရဲ့နောက်ပြီးတော့ပြည်ရင်းစားသုံးမှုရဲ့ပြည်ပဈေးကွက်အခြေအနေဝါသိချင်ပါတယ်ရှင်ဆရာ။ဟော။အခုလက်ရှိအနေအထားကရေထွက်ပစ္စည်းထုတ်လုပ်တဲ့အနေအထားရတော့ဟိုပုံမှန်လေးတော့ရှိရပါဘော။ဒါပေမဲ့ခြေပိုင်းပေါ့နော်။2လပိုင်း3လပိုင်း4လပိုင်းလောက်မှာတော့ထုတ်လုပ်တဲ့ဥစ္စာပုံများတယ်။ပုံများပြီးတော့အဲ့ဒီအချိန်မှာကကိုဗစ်လည်းဖြစ်နေတယ်အဲ့ဒါကြောင့်မလို့ဝယ်ယူသူနေတဲ့အခါကျတော့ဈေးနှုန်းကျပြီးတော့ထုတ်လုပ်တဲ့လူတွေရှုံးခဲ့တယ်ပေါ့နော်ရှုံးသွားတယ်အဲ့လိုနေတာရှိတယ်အခုကတော့ပုံမှန်အနေထားလေးတော့ပြန်ဖြစ်တယ်ပြန်ဖြစ်တယ်ဆိုပေမဲ့ဒီပြည်တွင်းစားသုံးမှုအနေနဲ့ကတော့ဟိုနည်းနည်းတော့ကျော့သွားတာပေါ့ဒါပေမဲ့ထုတ်လုပ်တဲ့လူကတော့ပုံမှန်တော့ထုတ်လုပ်ပေးနိုင်ပါတယ်အဲ့တော့ပြည်ပအနေနဲ့ကတော့တိတိကျကျတကဘာလုံးကလည်းဒီလိုပဲစီးပွားရေးကအကုန်လုံးကျနေတဲ့ခါကျတော့ဒီကွန်တိန်နာတွေထွက်တာရောဘာရောဆိုတော့အဲ့ဒါတွေကနေနည်းနည်းလေးတော့ခက်ခဲတော့တွေ့တာပေါ့ဒါပေမဲ့အတိအကျနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ဒီပြည်ပကိုပို့တဲ့ဥစ္စာကျတော့ကျွန်တော်ဒီကိုဗစ်အချိန်မှာကျွန်တော်တချို့ data တွေကကျွန်တော်တိကျမသိတဲ့ခါကျတော့ပြည်ပရဲ့ဈေးကွက်အနေအထားရတော့ကျွန်တော်သိတာတော့မသိပါဘူးဟုတ်ကဲ့ပါရှင်ဆရာကျွန်မနောက်တစ်ခုကလေဒီလုံသားတွေနဲ့ပတ်သက်ပြီးသိချင်တာပေါ့ဆရာအခုကဒါကိုဗစ်ကာလဖြစ်တော့ကျန်းမာရေးနဲ့ပတ်သက်ပြီးတော့လည်းဒါစိတ်ပူပါရဆရာပြီးတော့နောက်တစ်ခုကကြတော့အခုဒီမိုးရင်းကာလမိုးရင်းကာလဆိုတော့လေဒါတဘောဘေးအနေနဲ့ပတ်သက်ပြီးတော့စိုးရိမ်မှုရှိရတယ်ပေါ့ဒါနဲ့ပတ်သက်ပြီးတော့ဆရာတို့အနေနဲ့ပါလုံသားတွေအတွက်ပေါ့ရေလုံသားတွေအတွက်ဘာတွေပြင်ဆင်ထားတာရှိပါသလဲရှင်ဆရာတစ်ဆက်တည်းအနေနဲ့ပေါ့လက်ရှိဒီအခုဒီကာလမှာပေါ့ရေလုံငန်းကဏ္ဍရဲ့လုံသားစည်းကွက်အခြေအနေကဘယ်လိုရှိပါသလဲရှင်အခုရေလုံသားစည်းကွက်အနေဒါဘယ်လိုရှိမလဲဆိုရင်အခုလက်ရှိပုံမှန်အားဖြင့်ရတော့ဒီလုံသားကိုအများကြီးရှော့ပစ်တာတော့မရှိပါဘူးပုံမှန်လေးပဲဟိုဆက်လက်ပြီးတော့ထိန်းသိမ်းထားတာရှိပါတယ်ဒီဟိုနေအခုလောလောဆယ်ဆိုရင်တော့ဒီပြည်လည်ပြင်းငါးဖက်နဲ့ဥစ္စာကတော့သူက close season လုပ်ထားတဲ့အတွက်ကြောင့်အဲ့ဒီအချိန်မှာတော့လုံသားကတော့ဟိုနေပေါ့နော်အလုံးမရှိတော့ဖြစ်နေတဲ့အနေအထားလေးရှိတာပေါ့ကျွန်တော်တို့ငါးမွေးတဲ့လူအနေနဲ့ကတော့ပုံမှန်လေးပါပဲကိုယ်ဝန်တိုင်းနေနဲ့ကိုယ့်ကိုထိမိလို့ပြပါတယ်နောက်တစ်ခုကဒီစောကပြောတဲ့ကျန်းမာရေးလို့ပါလို့လည်းပတ်သက်တဲ့ဥစ္စာဆိုလို့ရှိရင်တော့ဒါအနေမောဒီအများအနေနဲ့မဟုတ်ဘဲနဲ့ကျွန်တော်အနေနဲ့ဒီအော့ချက်ကုမ္ပဏီရဲ့ဒီလုပ်ငန်းရှင်တယောက်အနေနဲ့ပြောမယ်ဆိုလို့ရှိရင်ကျွန်တော်လုပ်ငန်းမှာရှိနေတဲ့လူတွေကိုလျှော့ပါဘူးမလျှော့ဘဲနဲ့ဘာလို့စီစဉ်ပေးလိုက်လဲဆိုရင်သူတို့အတွက်ကိုအစားအသောက်ကဘာလို့ဖြစ်အောင်လို့ကျွန်တော်တို့ကံပေါင်းဒီပေါ်မှာရှိရဲပေါင်းပေါ်မှာပေါင်းသီးနှံနေစိုက်ပါတယ်ဥပမာကျွန်တော်တို့ငပြောတို့မလကာတို့တံပြားတို့သရက်တို့ကျွဲကောတို့အဲဒါပိန်နေတို့ဓာတ်နယ်လွန်တို့เนาะအဲဒါမျိုးတွေစိုက်တယ်နောက်ဆုံးဒီကမုန်းညင်အစဂွေတော့ရွက်ကစဒါမျိုးတွေစိုက်လို့ရှိရင်ကိုယ်ဝန်တိုင်းနေစားဖို့တောက်ဖို့တကူကျွန်တော်တို့ဒီလုံလောက်အောင်လို့ဟိုကြိုးစားပြီးတော့လုပ်ထားပါလေဒါကတော့အစားအသောက်ကဝန်တိုင်းထိမ့်သိမ့်တဲ့ဥစ္စာကောကိုယ့်ရဲ့ဝင်ငွေအနေထားလေးကိုလည်းတစ်ဖက်တစ်လမ်းထိမ့်သိမ့်အောင်လို့အဲ့ဒီလိုမျိုးတွေလုပ်ပြီးသားပါလေဟုတ်ကဲ့ပါဆရာ။နောက်တစ်ခုကလေအခုလေယာဉ်မြေတခြားနီးလန်းအသုံးပြုခွင့်ကိုပေါ့ဆရာဖြေလျှော့ပေးမယ်လို့ကျွန်တော်သိရတော့အခုလိုဖြေလျှော့ပေးတာကဆရာဒီရေလုံငန်းလုပ်ကံကြီးရဲ့တောင်သူတွေအတွက်ဘယ်လောက်ထိတက်တာရရစီလဲဆရာဘယ်လောက်ထိအထောက်အကူဖြစ်နိုင်မလဲရှင်။ဟုတ်ကဲ့အဲ့ဒါကတော့နှစ်ပိုင်းရှိတာပေါ့အခုလောလောဆယ်ကတော့တကယ်ကိုဝမ်းမတ်တက်တာကြိုဆိုရမယ့်ဥစ္စာတော့နိုင်ငံတော်အပိုင်းအယပြီးတော့ကျွန်တော်တို့ဒီငါးမွေးကံကြီးရဲ့တူးထားပြီးမွေးနေကြပြီဒါမဲ့လို့သူရဲ့ပိုင်သူတို့ရဲ့ပိုင်ဆိုင်မှုတွေကဟိုအတိကြအခိုင်မှမရသေးတဲ့ခါကျတော့တို့ကစိုးရိမ်တို့မွေးတာမွေးနေရတယ်အလုပ်ကတော့နေရတယ်ဒါလေးစိုးရိမ်ကြောင်းကြရှိအခုကတော့ဒီဝန်ကြီးဌာနရောနိုင်ငံတော်ပိုင်းရောဟာလာဒီဥစ္စာကိုဟာလာငွေ2000တော့3000ပေးပြီးတော့မှဒါကိုအတိမတ်ပြုတ်လိုက်တဲ့ခါကျတော့ကျွန်တော်တို့ဒီရေလုံသားတွေအားလုံးပေါ့နော်ငါမွေးတဲ့သူအားလုံးကဒီဝမ်းမတ်တတာကျူဆိုနေပါတယ်နောက်တစ်ခါထပ်ပြီးဝမ်းသာတဲ့အခုကဗာပေးလဲဆိုရင်ဒီငါမွေးတဲ့သူတွေအားလုံးကိုငါမွေးတဲ့ကြောင်းသူတွေကိုအဲ့ဒါချီးဝေနေဟောနေပေါ့တော့ဟိုချီးဝေတော့မဟုတ်ဘူးလကားပြီးတဲ့ငွေနေနေကယူတော့သူတို့4000သို့မ5000ကိုဟာလာဒီကပေါင်းတစ်သိန်းခွဲလောက်ထိကိုပေးနေဆိုတာလေးကိုကြားရတယ်ဒါကကျွန်တော်တို့တစ်ခါမှမမြုံမန်းလောက်တဲ့အနေထားလေးကိုရတာပါဒါကိုအများကြီးကိုကျေးဇူးတင်ပါတယ်နောက်တစ်ခုကဒီလိုမျိုးဒီလေယာဉ်ကြီးကိုအဲ့လိုရှော့ပေးလိုက်တဲ့အချိန်မှာအဓိကလုံနေတဲ့ဥစ္စာတွေတစ်ချက်ရှိပါတယ်ဒ
ဒါကတော့ဗာလဲဆိုလို့ရှိရင်အမှတ်တမဲ့တဲ့လူတွေပြောကြတဲ့ခါကျတော့ဒီစီဝေးဝေးတိုင်းမှာလည်းပြောကြတယ်နော်စူနီဝေးတိုင်းမှာလည်းပြောကြတယ်ချီးမွေ့ပြီးပါချီးမွေ့ပြီးပါလို့ပြောကြတယ်တကယ်တမ်းဆိုလို့ရှိရင်ချီးမွေ့နေနဲ့မဟုတ်ဘဲနဲ့ချီးလို့ရအောင်လို့ခွင်လန်းလေးစာသားလေးကိုပြောင်းပေးလိုက်လေဆိုလို့ရှိရင်ဥပမာဒီပိုင်ဆိုင်မှုပေါ့ဒီဆိုကြပါတော့လက်နက်39လို့အာမျိုး230 GN လို့အာမျိုးဒီမှာနော်ဒီပုံစံခွန်လေယာဉ်ကြီးပုံစံခွန်ခေါ်တာပေါ့နော်လေယာဉ်ကြီးပုံစံခွန်ဘက်မှာပါတဲ့လူမျိုးလေးပဲဟာအဲ့ဒီမှာကအဲ့ဒါဒီရောင်းချလို့ရတယ်ပေါင်နှံလို့ရတယ်ပေးကမ်းလို့ရတယ်အဲ့ဒီလူမျိုးပါတဲ့စာသားမျိုးကိုကျွန်တော်တို့ဒီဘက်မှာလက်နက်39နဲ့ဒီ230 GN ဒီမှာလဲအဲ့ဒီစာသားလေးထည့်ပေးလိုက်ပို့ကောင်းပါလေတကယ်လို့များဒီရောင်းချတဲ့ဥစ္စာကိုနည်းနည်းလေးဟိုမရောင်းစေချင်ဘူးဆိုလို့ရှိရင်လည်းရပါတယ်ကျွန်တော်ကမရောင်းအောင်ဆိုတဲ့စာသားကိုထားချန်ထားပါကျန်တဲ့ဥစ္စာပေါင်နှံညင်းဆိုတဲ့ဥစ္စာလေးကိုထည့်ပေးလိုက်လို့ရှိရင်ကျွန်တော်တို့ဒီမှာရှိနေတဲ့ခုလက်ရှိဒီကတသိန်းကျော်လောက်ရှိနေတဲ့လူတွေရဲ့လက်ထဲမှာရှိနေတဲ့ဒီစာရွက်စာတမ်းတွေဟာအဲဟိုမြင်ပါတော့ဒီပေါင်နှံလို့ရတဲ့အစီရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီငါးမွေးတောင်သူတွေအများကြီးအကျိုးရှိဘာကြောင့်လဲဆိုလို့ရှိရင်ငါးမွေးတောင်သူတွေကသူတို့ကပထမပိုင်းမှာစပြီးတော့သူအကောင်တူတယ်ရေတွေပြင်းတယ်ငါးတွေထည့်တယ်အစာတွေကျွေးအဲ့အစာကျွေးတဲ့အချိန်မှာငါးကသူကပေါ်ရင်ရောက်တဲ့အချိန်မှာမကြီးသေးလို့ရှိရင်အဲ့အချိန်မှာသူကအစာနည်းနည်းပိုကျွေးလိုက်ပြီးတော့မှာ export တန်းဝင်နေနိုင်ငံခြားဝင်ရတော့မယ့်ဟာလားတူအပ်တို့တတိယအပ်တို့ဖြစ်အောင်လို့တွန်းပြီးတော့စာကျွေးတော့မယ့်အချိန်ဆိုလို့ရှိရင်ငွေလိုလာအဲ့ငွေလိုလာတဲ့အချိန်မှာအဲ့ဒီငွေကိုရဖို့အတွက်ဆိုပြီးစောစောကပြောတယ်ဒီငါးမွေးကံမှာရှိငါးမွေးကံရဲ့ပိုင်ဆိုင်မှုတွေကိုပြပြီးတော့မှာငွေလေးရှိလို့ရမယ်ဆိုလို့ရှိရင်ဒါတိုင်းပြည်အတွက်ကောကျွန်တော်တို့လုပ်ငန်းရှင်အတွက်ကောငါးမွေးတောက်ပြီးအတွက်ကောအများကြီးအဆင်ပြေသွားမယ်ဒီကရှိပါတယ်။ဒါကြောင့်မလို့အခုပေးလိုက်တဲ့ဒီနှစ်ချက်ကိုပဲအလားနိုင်ငံတော်ကြီးကဖေချောပေးတဲ့ဥစ္စာရောဒီဟိုပတ်မိုးပေးတဲ့ဥစ္စာတွေကိုကျွန်တော်ဝမ်းမသာသာလက်ခံနေအပြီးပါ။ဒီဟာမျိုးလေးလုပ်ပြီးမယ်ဆိုလို့ရှိရင်အများကြီးကောင်းပါတယ်။နောက်တစ်ခုကဒီဗမာပြည်အနေထားရနိုင်ငံခြားကြီးပြီးတော့လာပြီးရင်းနှီးမြှုပ်နှံတဲ့လူတွေကအဲဒီစောစောကပြောတဲ့စာသားလေးကိုကြည့်ပြီးတော့မှာသူတို့ကဒါကိုဟုတ်ဘာလို့ဆိုလို့ရှိရင်ဒီလုပ်ငန်းရှင်ကရထားတဲ့တောင်းငါးမွေးတောင်းသူတွေရထားတဲ့လက်နက်39လို့230 GN လို့ကအဲ့ဒီထဲမှာကသူကဘာလဲဆိုရင်စာတိုင်းနံပါတ်6နော်စာတိုင်းနံပါတ်6ဆိုတာဒီသူကအစည်းအဝေးနံပါတ်6ထဲမှာကသူကရောက်ချခြင်းပေါင်နှံခြင်းပေးကမ်းခြင်းလွှဲပြောင်းခြင်းမပြုလို့ရအောင်ဆိုတာရေးထားတယ်အဲ့ဒီအချိန်မှာကျွန်တော်တို့က investor တွေနိုင်ငံသားကြီးလာကြတယ်ဒါကြည့်ပြီးတော့တွဲလို့ကြတော့မယ်ဆိုလို့ရှိရင်သူတို့ကပိုင်ဆိုင်မှုအထောက်အထားကိုတောင်းပါအဲ့လိုတောင်းတဲ့အခါကျတော့ဗာလို့ဆိုလို့ရှိရင်အဲ့ဆိုတော့ကစားရိုင်းနံပါတ်6ကိုတွေ့တဲ့အခါကျတော့ cannot lease cannot bargain cannot transfer လို့ပြီးတော့ရေးလိုက်တဲ့အခါကျတော့အဲ့ဒီဥစ္စာကဘာကဒီနိုင်ငံသားတွေ investment ကြီးအဲ့တော့နိုင်ငံသား investment နေတဲ့ဥစ္စာမှာကျွန်တော်တို့ကလာပါလာပါလို့ပြောတယ်နိုင်ငံတော်ကြီးကြီးတွေကလည်းခေါ်တယ်ဒါပေမဲ့အောက်ခြေမှာတကယ်တမ်းအဲ့ဖြစ်နေတဲ့စာသားလေးတစ်ချောင်းမှာအမတန်ရေးကြီးနေပါအဲ့ဒီဟာကလုံမယ်ဆိုလို့ရှိရင်အများကြီးတိုးတက်တာအခုလောလောဆယ်ဒီနှစ်အထိပေါ့အဲမနှစ်ကအထိဆိုလို့ရှိရင်နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေဝင်လာတဲ့ဥစ္စာတွေအားလုံးရဲ့1%မပြည့်ဘူး99%ကအခြားလုပ်ငန်းတွေမှာလုပ်ခဲ့ဒီ1%မပြည့်တော့ဒီပတ်စံလေးကဒီစိုက်ပျိုးရေးနဲ့မွေးမြူရေးဒါကြအထူးသဖြင့်မွေးမြူရေးဆိုလို့ရှိရင်အဲ 0.5% လောက်ပဲရှိတာဒါကြောင့်မလို့အဲ့ဒီဥစ္စာကဘာကြောင့်လဲဆိုတဲ့ဥစ္စာကိုလူကြီးတွေနဲ့တကယ်လို့ဒါလေးတွေကိုပြင်ပြမယ်ဆိုလို့ရှိရင်ကျွန်တော်တို့ကတင်ပြကိုရလို့တင်ပြမယ်ဆိုလို့ရှိရင်ဒါကအများကြီးကောင်းသွားမယ်ဒီကားရှိပါတယ်။နံပါတ်1 export လုပ်ဖို့အတွက်ကိုငွေကြေးတိုးတဲ့အချိန်မှာသူကလုပ်လို့ရမယ်။နံပါတ်2ကနိုင်ငံခြား investor ကြီးကရေးရဲဝန်းဝန်းလာပြီးတော့မှဒီမျိုးပေါ်မှာလုံနိုင်လုံရဲတဲ့တက်ပြီးရှိပါတော့။ဘာဖြစ်လို့လဲဆိုရင်စောစောကပြောတဲ့စာသားပါလို့ရှိရင်တောင်းနိုင်ငံခြား investor ကြီးကမလာတော့ဘူးเนาะ။အဲ့မှာရေးထားတဲ့စာသားလေးရဒါကြောင့်မလို့ဒီနိုင်ငံတော်အပိုင်းရည်ပြီးတော့ဒါဖြေလျှော့ပြီးတဲ့ကိစ္စတွေရောဗာတွေရောအဲ့ဒါကကျွန်တော်ဝမ်းမသာသာကျေးဇူးပါတယ်။အော်ဆိုတော့ပြောရဥစ္စာတွေတော့ဒီဥစ္စာတွေဆိုပြီးချင်းတယ်ကျွန်တော်တို့ဒါလေးကိုဟုတ်ကဲ့ပါရှင်ဟာလုပ်ပြီးမယ်ဆိုရင်ပိုကောင်းပါတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာအခုလိုအချိန်ပေးပြီးဖြည့်ချပေးလို့လည်းကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရေထွက်ကုန်လုပ်ငန်းကဏ္ဍနဲ့ပတ်သက်ပြီးတော့မေးမြန်းခဲ့တာပါဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးပါဦးမယ်